ခုတင်ဆက်ပေးမယ့်သတင်းကတော့ Telenor စင်ကပ်တွေကို၈လအကြာမှာစတင်သုံးစွဲနိုင်မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပြည်ရင်းမှာဖုန်းဆက်သွယ်ရေး Operator လုပ်ငန်းလုပ်ကိုင်ခွင့်ရထားတဲ့ Telenor ကုမ္ပဏီကစင်ကပ်တွေကို License လက်ဝယ်ရရှိအပြီး၈လအကြာမှာစတင်သုံးစွဲနိုင်မှာဖြစ်တယ်လို့ Telenor မြန်မာရဲ့ CEO အဖြစ်ခန့်အပ်ခံရသူ Mr. Peter Farbeck ကဇွန်လ18ရက်နေ့ကပြောကြားခဲ့ပါတယ်။အဆိုပါစင်ကတ်တွေမှာအင်တာနက်ဝန်ဆောင်မှုကိုပါတဘာတည်းပါရှိမှာဖြစ်ပြီးပြည်ရင်းကုမ္ပဏီတွေနဲ့တာဝါရိုင်းတည်ဆောက်မှုတွေကိုပူးတွဲလှုပ်ဆောင်မှုဆွေးနွေးညှိနှိုင်းနေရလို့သိရပါတယ်။တနိုင်ငံလုံးမှာ 2G အပြင် 3G နဲ့ပါသုံးစွဲနိုင်အောင်ပြုလုပ်သွားမှာဖြစ်ပြီးစင်ကတ်တွေကိုလည်း 1,500 ထက်နည်းတဲ့ငွေကြေးနဲ့ရောင်းချသွားမှာဖြစ်တယ်လို့၎င်းကဆက်လက်ပြောကြားခဲ့ပါတယ်။ဒါအပြင် Telenor မြန်မာကုမ္ပဏီကို Telenor ကယာနုံပြည့်ပိုင်ဆိုင်မှာဖြစ်ပြီး9နှစ်အတွင်းတနိုင်ငံလုံးကိုကိုယ်ရက်ဖြန့်ကျက်သွားမယ်လို့ဆိုပါတယ်။Telenor ရဲ့ဆက်သွယ်ရေးဝန်ဆောင်မှုအတွက်တမနစ်ကိုဖုန်းခေါ်ဆိုက25ကျပ်သတ်မှတ်မယ်လို့သိရပါဗျ။မြန်မာနိုင်ငံမှာတနိုင်ငံလုံးအသုံးပြုနိုင်မှုဆောင်ရွက်သွားမှာဖြစ်ပြီးနိုင်ငံအနှံ့မှာ Telenor စင်ကပ်တွေကိုဝယ်ယူနိုင်မယ့်နေရာပေါင်း 9,000 နီးပါးထားရှိမယ်လို့သိရပါဗျ။ဒါအပြင်ငွေဖြစ်ကဝယ်ယူနိုင်မယ့်နေရာပေါင်း 9,000 ကနေ 3,000 ကျားထားရှိနိုင်အောင်စီစဉ်သွားမှာဖြစ်တယ်လို့သိရပါဗျ။